နေပြည်တော်မှာရှိတဲ့ရွှေနေသားဘောလုံးကွင်းထဲမှာဒီကနေ့ဇွန်လ26ရက်ကစန္ဒထုတ်ပုံမှုတစ်ခုဖြစ်ခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးလဲကူးမြို့နယ်ကကျူးကျော်တဲတွေဖယ်ရှားတဲ့နေရာမှာဖယ်ရှားခံခဲ့ရတဲ့ဆိုတဲ့လူဦးရေ40ဝန်းကျင်လောက်ကနေစရာမြေမရှိရာကြောင့်အစားထိုးမြေနေရာချထားပေးဖို့အတွက်လဲကူးမြို့ကနေနေပြည်တော်ကိုလာရောက်ပြီးစန္ဒထုတ်ပေါ်လာလို့သိရပါတယ်။ဆက်ရှိရနေမှာဘာလို့ဒီရှိကြတော့လဲတော့ကြောက်မဖြစ်ပါဘူးမိုးရဲရွာရေထဲဒီမှာဖြတ်ကြည့်ကြပါတယ်ကျမတို့လည်းခံစားရပါတယ်ကလေးတွေလည်းပြောင်းပါးတွေလည်းပြောင်းနေစရာထိုင်နေရလည်းမရှိပါဘူးသွားစရာအိမ်လည်းမရှိရေလည်းမရှိပါဘူးအဲ့တော့ကြောက်မို့ကျမတို့နေစရာကလေးတစ်ခွက်တော့ရလို့ရှိကျမတို့တော့သူတို့ဝင်ရောက်နေထိုင်ခဲ့တဲ့မြေနေရာဟာဒေသခံကြေးရွာကလူတွေရဲ့ပြောဆိုချက်အရဇက်ကြမြေလို့သိရတာမို့ဝင်ရောက်ကျူးကျော်နေထိုင်ခဲ့တာဖြစ်တယ်လို့နေပြည်တော်ကလာရောက်ဆန္ဒထုတ်ပေါ်သူတွေကပြောပါတယ်။ကန့်ကွက်ကြုံကြရမှာကျူးကျော်တဲအလုံးပေါင်း903လုံးတိစောက်ခဲ့ကြတာဖြစ်ပြီးအခုခါမှာတော့ကျူးကျော်တဲအလုံးကိုဖယ်ရှားထားပြီလို့ဆိုပါတယ်။အဲ့ဒီနေရာကိုခေါင်းဆောင်12ဦးကဦးဆောင်ပြီးတောတွေကိုရှင်းလင်းကလာရောက်ကျူးကျော်သူတွေကိုမြေကွက်ပြန်လည်ချထားပေးတာဖြစ်တယ်လို့ဆန္ဒပြပွဲကိုဦးဆောင်သူတို့ဖြစ်တဲ့ဦးမောင်နိုင်ကပြောပါတယ်။ဟိုနေရောင်းလာလားမေးတယ်ခုနကကိုတို့မေးတယ်လို့ပဲကျွန်တော်မှာရောင်းပိုင်ခွင့်လည်းမရှိဘူးနိုင်ငံတော်မြေကျွန်တော်ပိုင်တဲ့မြေလည်းမဟုတ်ဘူးကျွန်တော်ရောင်းပိုင်ခွင့်လည်းမရှိဘူးကျွန်တော်ကတော့ဒီမှာဒီအကွက်ချယူနေနေတာတော့ရှိခင်ဗျားတို့နေကျင်လဲခင်ဗျားတို့စံတာပဲကျုပ်တို့ဒီအထဲမှာနေလို့ဆိုရင်ရွာနဲ့တူအောင်လမ်းဖော်ရမယ်ကြောင်ဆောက်ရမယ်ကျွန်တော်တို့မျိုးစုံပြောပြတာအဲ့ဒီကန့်ကိုကျွန်ကြည့်ရမှာကျူးကျော်တဲတွေကို2014ခုနှစ်ကတည်းကစတင်ပြီးကျူးကျော်နေထိုင်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်ရန်ကုန်တိုင်းဒေသကြီးလက်ကူးမြို့နယ်အတွင်းအမြန်လမ်းမကြီးပေမိုင်းတိုင်းအမှတ်3နီးကကျူးကျော်တွေကိုဇွန်လအတွင်းကစတင်ဖယ်ရှားခဲ့တာဖြစ်ပါတယ်။